YPS ကစနစ်နဲ့ရင်စည်းခါတွေကိုပေးချေမှုကိုတော့6လအတွင်းမှာအများပြည်သူအသုံးပြုနိုင်အောင်လို့ဆောင်ရွက်လျက်ရှိတဲ့အကြောင်းပဲဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးအစိုးရပိုင်းရန်ကုန် Payment Service Company Limited နဲ့ Asia Semester Stormon Intelligent Company တို့အကြားမှာ Master Agreement ကိုတော့လက်မှတ်ရေးထိုးပြီးတဲ့အချိန်ကနေစတင်ပြီး YPS ကစနစ်နဲ့ရင်စည်းကပေးချေမှုကိုတော့6လအတွင်းမှာအများပြည်သူအသုံးပြုနိုင်အောင်ဆောင်ရွက်ပေးသွားမှာဖြစ်ပါတယ်လို့ဇန်နဝါရီလ16ရက်နေ့က Sky Star Hotel မှာကျင်းပပြုလုပ်ခဲ့တဲ့ YBS နှစ်နှစ်ပြည့်အခမ်းအနားအတွင်းကနေသိထားရတာဖြစ်ပါတယ်ဟုတ်ပါတယ်ခင်ဗျာဒီကစနစ်ကိုဆိုလို့ရှိရင်တော့လက်မှတ်ရေးထိုးပြီးချိန်မှစတင်ပြီးတော့6လအတွင်းမှာတော့ကနဦးအနေနဲ့ရင်စည်းပေါ့နော်2009တော့ကစနစ်နဲ့ရင်စည်းကပေးချေမှုကိုပြည်သူများစတင်အသုံးပြုနိုင်အောင်ဆောင်ရွက်သွားမှာဖြစ်လို့ကိုလာအသွေးမှာတော့ရင်အစည်းရေ4000ပေါ်မှာပြည်သူများအသုံးပြုနိုင်ရန်အတွက်ကိုတက်မှတ်ကာလအတွင်းမှာ Asia Star Ma Intelligent Company မှာလိုအပ်တဲ့စက်ပျက်စီးကရိယာတွေကိုတက်ဆင်သွားမှာဖြစ်တယ်လို့လည်းသိရပါတယ်ဒီကစနစ်ဆောင်ရွက်တဲ့အခြေအနေတွေအားလုံးကိုပြည်သူပြည်တော်စုဘဟုဘန်နဲ့ခွင့်ပြုချက်ရဲ့တပေါ်တော့ဒီဆောင်ရွက်တာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျပြည်တော်စုဘဟုဘန်ရဲ့ကက်စနစ်ဆောင်ရွက်မှုတွေကိုဘန်တွေတိုင်းမှာဆောင်ရွက်ခွင့်ပြုပေးထားပြီးဘန်တွေမှာလှုပ်ဆောင်မှုအတွက်ဒီကက်စနစ်နဲ့ပတ်သက်ပြီးတိုင်းဒေသကြီးလှုပ်တော်မှာဝါဆွေးနွေးဆောင်ရွက်တာမျိုးကမလိုအပ်ပါဘူးဆိုပြီးရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်အနေနဲ့ပြောကြားခဲ့တာဖြစ်ပါတယ်ဒါတွေနဲ့ပတ်သက်ပြီးရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်ဦးဖြိုးမင်းသိန်းရဲ့ပြောကြားထားမှုတွေကိုဖွင့်ပြပေးလိုက်ပါတယ်ဒီကနေ့ဒီအနေပတ်သက်ပြီးမာယာဒီဘက်ကဒီဘစ်စနစ်ကိုဆက်ပြီးတော့အောင်မြင်တဲ့အခြေအနေဆက်ပြီးဆောင်ရွက်တော့ဟုတ်ကဲ့ပါကက်စနစ်တက်စင်တာဆိုလို့ရှိရင်တော့ YPS ရင်လိုင်းစီးနင်းသူတွေအတွက်ကိုနေ့စဉ်အကြွေပြဿနာဖြေရှင်းရတာတွေပြီးတော့ရင်စည်းကမပေးဆောင်မဲနဲ့စီးနင်းတဲ့ခီးတွေတွေပြီးတော့ရင်စည်းကထဲတဲ့အခါမှာသုံးမရတဲ့ပတ်စံအစုပ်ထဲတာတွေရှိနေတာကြောင့်ပဲရေပန်ရှင်တွေနဲ့ဒီအစိုးရပိုင်ကုမ္ပဏီတွေကတော့ရင်စည်းကကို30ရာခိုင်နှုန်းကနေပြီးတော့30ရာခိုင်နှုန်းထိကိုဆုံးရှုံးမှုတွေဖြစ်ပေါ်နေတယ်လို့လည်းသိရပါတယ်အဲဒါကြောင့်ပဲကက်စနစ်အောင်မြင်မှသာဒီအကြွေပြဿနာတွေလည်းဖြေရှင်းနိုင်မှာဖြစ်တယ်လို့ပဲ YPS ရဲ့ဒုတိယအဆင့်အောင်မြင်မှုဘက်ကလည်းတွားနိုင်မှာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာဒါနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်လည်းရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့အဲဒါနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်ပေါ့နော်ရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ပေါ့နော်ကရင်တိုင်းဒေသလူမျိုးရေးရာဝန်ကြီးနော်ဘန်းတင်စာမျိုးရဲ့ပြောစကားတွေကိုလည်းအခုလိုပဲဖွင့်ပြပေးလိုက်ရပါတယ်ဒီစစ်တဲ့နေရာမှာလည်းကျွန်တော်တို့ရန်ကုန်တိုင်းလိုမျိုးနဲ့နိုင်ငံတကာမှာဒီလိုမျိုးကက်စနစ်လို့ပြောတာကဒီဘက်မှာဒီဘက်နဲ့တခြားနိုင်ငံတွေနဲ့ရှင်းတဲ့နောက်ဆုံးဖြစ်တာအဆုံးဖြတ်နိုင်တဲ့ဒီလိုမျိုးမိမိသားအဖြစ်နဲ့နောက်ဆုံးဖြစ်ရတယ်တကယ် operation လုပ်တဲ့အခါမှာလည်းတကယ်နှစ်တန်းကျော်အသုံးပြုမဲ့စနစ်ကြီးတစ်ခုတကယ် operate လုပ်နိုင်တဲ့ management skill ရှိတဲ့ဒီတွင်းကုမ္ပဏီနဲ့ဖြည့်ဆက်ထားတဲ့ကုမ္ပဏီမျိုးလည်းဖြစ်ရတယ်နောက် business ပေါ်တဲ့အရာဆိုလို့ရှိရင်ကျွန်တော်တို့ပြည်သူလူထုကလည်းလည်းဘတ်ကုမ္ပဏီအနေနဲ့ကလည်းမိုးဆောင်ကအနေနဲ့အဆောင်ရည်ရဲ့လုံးဝတစ်ခုလုံးဝပြည်တဲ့အခြေအနေမျိုးဖြစ်ရတယ်ကစနစ်နဲ့ YBS ရင်လိုင်းတွေကိုစီးနင်းတဲ့နေရာမှာခီးစဉ်အကွာအဝေးအလိုက်ကိုပဲပတ်စံကောက်ခံသွားမှာဖြစ်ပါတယ်ကစနစ်ကိုစတင်အသုံးပြုမဲ့ကာလမှာတော့ခီးသွားပြည်သူတွေအခက်အခဲမဖြစ်စေဖို့အတွက်ငွေဘုံစနစ်ကိုပါထားရှိပေးသွားအောင်မှာဖြစ်ပါတယ် Asia Stormer Intelligence Company အနေနဲ့ကလည်းကက်တွေကိုဖြန့်ဝေတဲ့လမ်းကြောင်းတွေနဲ့ဒါတွေအပြင် GNG Store တွေ ABC Store တွေအစရှိတဲ့ခီးသွားပြည်သူတွေအလွယ်တကူဝယ်ယူနိုင်တဲ့နေရာမျိုးတွေမှာပဲစောင့်ရက်ပေးသွားမှာဖြစ်တယ်လို့လည်းသိရပါတယ်ရှင်